ပေးကြတယ်အဲကျွန်တော်တို့ရဲ့ညီပေါ်မောင်နှမတွေဖြစ်ကြတယ်ပေါ့နော်သူတွေတပိတ်ပေါင်းဆက်ညီနိုင်ကော်မတီကတာဝန်ရှိတဲ့သူတွေကိုကျေးဇူးတင်တဲ့အကြောင်းဦးစွာပထမပြောလိုပါတယ်ဆိုတော့ကျွန်မအနေနဲ့ကတော့တကယ်တော့ပေါ့လေဒီရှေ့မှာခေါင်းဆောင်ဒီလည်းပြောထားတဲ့အချက်တွေနဲ့တော်တော်များများလေးလဲတူမယ်တချို့ဟာတွေကကြပြန်တော့ကျွန်မတာဝန်ထမ်းဆောင်နေတဲ့အနိုင်ရကဆက်ဆံရေးမျက်နှာစာကကျမတို့တော်လှန်ရေးပေါ်မှာမြင်တဲ့ရှုမြင်ပုံတွေပေါ့နော်ကျမတို့အတွေ့အကြုံတွေပေါ့ဒီပေါ်မှာခြေခံပြီးတော့ကျမမျှဝေပြီးတော့အားပေးစကားလည်းပြောချင်ပါတယ်ကျေးဇူးတင်စကားလည်းပြောချင်ပါတယ်ပေါ့လေအဲ့တော့ဒီ February 1ရက်နေ့ကတော့ဒီနှစ်နှစ်ပြည့်တော့မယ်ပေါ့နော်ဆိုတော့အခုဒီမှာတော့အာနာသိန်းနေအာနာသိန်းနေလို့အဲကျမတို့ပြောကြတယ်ပေါ့ဒါပေမဲ့ခုနကျမရဲ့အရှိကဆရာဒေါက်တာရွှေခါပြောသွားသလိုပါပဲအာနာသိမ့်မှုဟာမအောင်မြင်တဲ့အာနာသိမ့်မှုဖြစ်ပါတယ်ဆိုတော့ကျမတို့နိုင်ငံတကာမှာအမြဲတမ်းသုံးတယ်အာနာသိမ့်ရန်စူးစမ်းမှုပဲရှိသေးတယ်ပေါ့နော် attempt ခုပေါ့လေသူမအောင်မြင်သေးပါဘူးဘာကြောင့်မအောင်မြင်လဲဆိုလို့ရှိရင်ပြည်သူလူထုကြောင့်ပဲပြည်သူလူထုကအခုချိန်ထိဒါကျမတို့ပေါ့နော်လမ်းမတွေပေါ်မှာအခုဆန္ဒပြနေစေဖြစ်တဲ့ debate committee ဝင်တွေအဲကျမတို့ရဲဘော်ရဲဘက်ဒီအများကြီးတိကြပါလိမ့်မယ်ဒါလုံးဝအုပ်ချုပ်ခွင့်မရစီရဆိုတဲ့အတိုင်းလူလူဟာဒီကြွေးကြော်တဲ့အတိုင်းဒီနေ့ထိရက်တည်နေကြတယ်ဖြစ်တယ်ပေါ့နော်အဲ့တော့ခုနအရှိမှလည်းသုံးသက်ချက်တည်းလဲကျမတို့ကြားခဲ့ရပြီးပြီကျမတို့ရဲ့ရှေ့အနာဂတ်ကိုရောဘယ်လိုပုံစံမျိုးနဲ့သွားကြမလဲဆိုတဲ့ကျမတို့ရဲ့ political vision นี่နေဘယ်လိုရှိတင်လဲတမိုင်းရဲ့တမိုင်းဒီမှတ်တိုင်တွေမှာကြုံတွေ့ခဲ့တဲ့ကျမတို့ရဲ့အမှားတွေကနေကျမတို့ဘယ်လိုသင်ခန်းစာယူကြမလဲဆိုတာကိုဒီຫນွေဦးတော်လှန်ရေးမှာအဲကျမတို့တွေအများကြီးလေးကျက်တင်ယူပြီးတော့ပေါ့နော်ကြော်ပြနိုင်ခဲ့ကြပြီဖြစ်တဲ့လူကျမတို့ပြောလို့ရတယ်ဒီနှစ်နှစ်တာကာလဟာပေါ့လေအဲ့တော့ဒီစစ်ကောင်စီအနေနဲ့အာဏာသိမ်းယူဖို့ကြိုးစားနေစေကာလမှာကိုပဲတိုင်းပြည်ကအမတန်မှကိုပေါ့နော်ဟိုကျမတို့ပုံပြက်သွားပြီဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ကတကယ်တကယ်ကြတော့ကျမတို့အာဏာသိမ်းနှစ်ပတ်လဲနှွေဦးတော်လှန်ရေးနှစ်ပတ်လဲလို့ပြောကြတယ်ဒါပေမဲ့ဒီနေ့ကကြတော့ကျမတို့ကတော့ပြောချင်တာကတော့ဗာလဲဆိုလို့ရှိရင်ကျမတို့ပြည်သူလူထုဟာသူတို့ရဲ့အခွင့်အရေးတွေသူတို့ရဲ့လွတ်လပ်မှုတွေနဲ့ဒီမိုကရေစီအရေးအတွက်တနက်ကင်ထားတဲ့တကယ်လူချမ်းတွေလူရန်ကားတွေအုပ်စုတွေပေါ့เนาะဒီအတွက်သူတို့ရင်ဆိုင်ခဲ့ကြတဲ့နှစ်နှစ်ပြည့်တယ်နေလို့ကျမတို့ပြောလို့ရတယ်အဲ့တော့မြန်မာပြည်ရဲ့တမိုင်းကြောင်းနဲ့ပြန်ကြည့်ရင်တော့တိထက်ပိုပြီးတော့ဖြေလျားပါတယ်ဒါပေမဲ့ဒီຫນွေဦးတော်လှန်ရေးဟာခုနရခိုင်ရခိုင်တို့ကဖြတ်တန်းခဲ့ဘူးတဲ့အဲတော်လှန်ရေးတွေနဲ့မတူဘဲနဲ့ကိုပေါ့နော်ထူးခြားတဲ့ဒီဖြတ်တန်းခဲ့တဲ့တော်လှန်ရေးတွေကနေပြီးတော့ရရှိခဲ့တဲ့အတွေ့အကြုံတွေသင်ခန်းစာတွေကိုပေါင်းစည်းထားတယ်ပေါ့နော်မျိုးဆက်တွေအားလုံးလည်းစုံကြတယ်ဒါမျိုးဆက်တစ်ခုတည်းရဲ့တော်လှန်ရေးမဟုတ်ဘူးအစုဘွဲတစ်ခုတည်းရဲ့တော်လှန်ရေးမဟုတ်ဘူးလူတန်းစားတရထဲရဲ့တော်လှန်ရေးလည်းမဟုတ်ဘဲနဲ့တကယ်ပေါ့လေကျမတို့ဒါလွတ်လပ်ရေးရပြီးတဲ့ကလိုအပ်ခဲ့တဲ့လိုအပ်ချက်ဟိုပါတခါတည်းဖြစ်စည်းမယ်ခုနရှိမှဟိုဘရိုတာရမှုဆွေးနွေးသွားတယ်လို့မျိုးပဲပေါ့နော်ကျမတို့ကတကယ် regime change တင်မဟုတ်ဘဲねကျမတို့လူအဖွဲ့အစည်းတွေမှာနိုင်ငံရေးစနစ်တွေထဲမှာစူးနစ်ဝင်နေခဲ့တဲ့ structure change ကိုကသွားကြမယ်ဆိုပြီးတော့ဒါတေချာစီတဲ့တော်လှန်ရေးတည်းလည်းဖြစ်တယ်ပေါ့နော်ဒါအပြင်ဒီထက်တောင်မှပိုပါသေးတယ်အဲကျမတို့အရှိပိုင်းတုန်းကဆန္ဒထုတ်ဖော်ခဲ့ကြတဲ့ဆန္ဒထုတ်ဖော်မှုတွေမှာဆိုလို့ရှိရင်လည်းပဲဘာတွေတွေ့ရလဲဆိုတော့ပေါ့နော်ကျမတို့tradition တွေပေါ့တလေထုံးတန်းတွေပေါ့ဆိုတဲ့အနေအထားတွေကိုကျမတို့ကိုချုံနှောင်ထားတဲ့အရိုက်သွင်းထားတဲ့ပုံသွင်းထားတဲ့တလေထုံးတန်းတွေကိုပါကြော်လွန်စဉ်းစားတဲ့မျိုးတော်လှန်ရေးဖြစ်တယ်။နောက်ပြီးတော့အခုဒီတော်လှန်ရေးမှာပေါ့လေပါဝင်ကြတဲ့လူငယ်တွေရဲ့ innovative ဖြစ်မှုပေါ့နော်။တကယ်ထိုးထွင်းကြံစားမှုကလည်းမယိုးနိုင်အောင်ကိုခုနပြောသလိုလူလူကိုစီးယုံနိုင်တဲ့ပါဝင်မှုတွေရှိလာနိုင်အောင်ပေါ့နော်။စီးယုံနိုင်တဲ့အနေအထားမျိုးတွေလည်းနှီးပေါင်းစုံနဲ့ပြခဲ့ပြီးဖြစ်တယ်ပေါ့နော်။ဆိုတော့ရန်ကုန်ငွေရှာဖွေမှုတွေမှာပါမယ်နောက်ပြီးတော့လူလူကိုရတဲ့နီးနဲ့ဘလိုမျိုး space ပေးပြီးတော့ပါဝင်မလဲဆိုတဲ့ဟာကိုလည်းပဲထိုးထွင်းကြံစားပြီးတော့ကျွန်တော်တို့ဒီ debate comedy တွေကပေါ့နော်ဆောင်ရွက်နိုင်ခဲ့ကြတယ်လူလူရဲ့ပါဝင်မှုကိုမြင့်တင်နိုင်ခဲ့ကြအောင်တွေ့ရတယ်ပေါ့နော်ဆိုတော့ဒါကူကပဲကျွန်တော်တို့ຫນွေဦးတော်လှန်ရေးရဲ့ထူးခြားချက်လည်းဖြစ်တယ်အောင်နိုင်ကြီးတွေလည်းဖြစ်တယ်လို့ကျွန်မအနေနဲ့ပြောချင်တယ်အဲ့တော့ပထမပိုင်းမှာကျွန်တော်တို့တွေဟာ PDF ဆိုရဲပေါ့နော်ပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့နောက်ပြီးတော့ self defense ပေါ့နော်အရှိပိုင်းမှာကျမတို့တွေညီညာစွာဆန္ဒထုတ်ပေါ်ကြတယ်မြေောက်ခံတင်မြောက်ခံလွတ်တော်ကိုယ်စားလှယ်ကိုကိုစားပြုထားတဲ့ပြည်အောင်စုလွတ်တော်ကိုစားပြုကော်မတီဆိုပြီးတော့
ကျွန်တော်တို့ရှေ့ဆက်ကြဖို့လုပ်ကြတယ်ဆိုတဲ့အနေအထားတွေမှာလက်နက်မဲ့ညီညီချင်းချင်းဆန္ဒပြနေကြတဲ့ပြည်သူလူထုကိုခေါင်းတဲ့တဲ့ကိုတနက်နဲ့ပြစ်တတ်တယ်အိမ်ထဲမှာနေနေတဲ့သူတွေကိုရဟန်းကကားရက်ဆက်ရက်ဆက်ဆက်ဖမ်းတယ်ရက်ွက်ထဲတွေဝင်ပြီးတော့လူတွေရက်ွက်တွေထဲမှာကိုပဲတကယ့်ကိုပေါ့နော်စစ်ပွဲတဒံအကြမ်းဖက်ပြီးတော့နှိမ်ဟိုပေါ့ပြည်သူလူထုကိုညှဉ်းပန်းနှိပ်စက်တဲ့လက်နက်ကင်အဖွဲတစ်ဖွဲ့ဟာတက်မတော်လို့မခေါ်ဆိုအပ်တော့ဘူးပေါ့နော်ဆိုတော့ဒီနေထားမှာကျမတို့တွေကကုကူကူကာကွယ်ဖို့ကလွယ်လို့တခြားရွေးချယ်စရာမရှိတော့နော်အဲကျမတို့ကိုယ်တိုင်ဒီပင်နေဒါရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်တယောက်အနေနဲ့ရောပေါ့နော်ဟိုကို့ပြည်သူလူထုဒါဒီလိုခံစားနေရတဲ့အပေါ်မှာကျမတို့ဒီတိုင်းလက်ပိုက်ပြီးတော့ပေါ့နော်နိုင်ငံရေးစကားတွေပြောပြီးတော့ကြေညာချက်တွေထုတ်ပြီးတော့သွားနေုံနဲ့မရတော့ဘူးဒီတော်လှန်ရေးဟာတကယ့်ကိုပေါ့နော်ခုနပြောတဲ့ structure change ခုနစစ်တက်ကဆူပရီမစီကိုသွားနေတဲ့ဟာတွေကျွန်တော်လက်တွေ့ကြကြကိုလုံးဝရတော့မယ်ဆိုတဲ့ဟာကိုကျွန်တော်တို့သဘောပေါက်ခဲ့ကြတယ်။နောက်ဥပဒေကြောင်းအရကြည့်မယ်ဆိုလို့ရှိရင်လည်းပဲခုနရှင်းမှလည်းကဥပဒေချင်းညွန်လည်းပြောသွားတယ်ပေါ့နော်ဥပဒေရဲ့တရားမျှတမှုနောက်တစ်ခုကကျွန်တော်တို့ရဲ့ဥပဒေရဲ့ပေးထားတဲ့ခွင့်ရေးတွေရှိပါတယ်။ဥပမာဆိုလို့ရှိရင်မိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ဥပဒေအရကျွန်တော်တို့တွေဟာကိုယ့်ကိုခုခံကာကွယ်မှကိုရတော့မယ်ကိုယ့်အိမ်ထဲထိဝင်ပြီးတော့အကြမ်းဖက်တယ်ကိုယ်ငြိမ်းချမ်းနေတဲ့လမ်းမတွေပေါ်ထိဒီပေါ်တော့အကြမ်းဖက်တယ်ဆိုတဲ့အနေအထားမျိုးတွေမှာဒါဟာဒီလိုကိုယ့်ကိုခုခံကာကွယ်တာဟာတရားမျှတတယ်ဆိုတော့ဒီအခြေခံကနေပြီးတော့ကျမတို့ကိုယ့်ကိုခုခံကာကွယ်မှရတော့မယ်ဆိုတဲ့ rational ပေါ့နော်ဒီအခြေခံပေါ်ကနေပြီးတော့ပြည်သူလူထုဟာကိုယ့်ကို self defense လုပ်မှရမယ်ဆိုတဲ့အနေအထားနဲ့ဒါပြည်သူကာကွယ်ရေးတက်မလို့ပေါ်လာတယ်ဆိုတော့ဒါကဒီအခြေခံကနေသွားခဲ့တာဖြစ်သလိုနောက်ဒုတိယတစ်ချက်ကဘာလဲဆိုတော့နိုင်ငံတကာကလည်းပြောကြတယ်အော်ဒီလိုမျိုးကြီးပြန်ပြီးတော့သွားလို့ရှိရင်ခုနပြောသူဒီလောက်အင်အားကြီးတဲ့စစ်တပ်ပေါ့နော်စစ်တပ်ကိုဘတ်ဂျက်တွေလည်းအများကြီးသုံးထားတယ်ပေါ့လေနောက်ပြီးတော့သူတို့ရဲ့အင်အားကဒီလက်နက်တွေဖြစ်တယ်ပေါ့နော်ဆိုတော့ဒီအပေါ်မှာသွားပြီးတော့ရင်ဆိုင်ကြမယ်ဆိုရင်ဒီတော်လှန်ရေးကအောင်မြင်မှာမဟုတ်ဘူးဆိုပြီးတော့တော်တော်များများနိုင်ငံတကာအတိုင်းဝိုင်းကကျွန်တော်တို့ကိုဟိုတန်တရားနဲ့ပေါ့နော်ဟိုပြောကြတယ်ဆိုကြတယ်အားပေးဖို့တော်တော်လေးနှုတ်ကအနှုတ်အားဖြင့်ကိုလက်အားဖြင့်ကိုယွန့်ခဲ့ကြတာရှိပါတယ်။ဆိုတော့ဒါမှအဲ့ဒီပြိုင်နယ်ထဲမှာပဲကျမတို့သဘောပေါက်ခဲ့တာငါတို့မှငါတို့ဝဲရှိတယ်ဆိုတော့ကြွေးကြော်တမ်းပေါ့နော်။ဒါအားလုံးဖြတ်တန်းခဲ့ဘူးကြရတယ်။အခုတပိတ်ကော်မတီတွေကပို့ပြီးတော့တည်ကြပါလိမ့်မယ်။ဆိုတော့ကျမတို့ပြည်သူလူထုနဲ့ဒီပြည်တွင်းကအပြောင်းလဲတခုဒီတိုင်းပြည်ရဲ့ကံကြမ္မာဟာဒီပြည်သူလူထုနဲ့ပေါ့နော်ဒီတော်လှန်ရေးအင်အားစုတွေရဲ့လက်ထဲမှာပဲရှိတယ်ပေါ့နော်။ကျမတို့ဒါအောင်တည်တည်ချာချာယုံကြည်ခဲ့တယ်ယုံကြည်ခဲ့ပြီးတော့ကျမတို့နိုင်ငံတကာမှာဆက်ဆံနေသည့်တိုင်အောင်ရောက်ဆိုဆွေးနွေးရသည့်တိုင်အောင်ကျမတို့ရဲ့အားကကျမတို့ပြည်သူလူထုဖြစ်တယ်။ကျမတို့တော်လှန်ရေးအင်အားစုရဲ့ညီညွတ်မှုဒါလည်းကျမတို့ရဲ့အင်အားအစ်စ်ဖြစ်တယ်ပေါ့နော်။အဲ့တော့ဒီအင်အားအစ်စ်ပေါ်မှာအခြေခံပြီးတော့ဒါလည်းကျမတို့နိုင်ငံတကာရဲ့အမြင်ကိုပြုပြင်ပြောင်းလဲနိုင်ခဲ့တာဖြစ်တယ်ပေါ့နော်။ယနေ့အချိန်ထိရောက်လာခဲ့တယ်ပေါ့။ဆိုတော့ဒါကလည်းဒါနှွေဦးတော်လှန်ရေးနဲ့ဒါပြည်သူလူထုဦးချင်းတယောက်ချင်းစီရဲ့ပူပေါင်းပါဝင်မှုကြံ့ကြံ့ခံနိုင်စွမ်းတွေစူးစီးမှုတွေရဲ့အောင်ပွဲလို့ကျမတို့ပြောလို့ရတယ်ကျမတို့လိုလားအပ်တဲ့အန်တီမပန်းနိုင်တော့မရောက်သေးဘူးသို့တော်လည်းပဲဒီခြေလှမ်းတွေဟာတော့ဘာပဲပြောပြောဒီစူးစီးမှုတွေကြောင့်လို့ကျမတို့ပြောချင်တယ်ဒါကြောင့်မို့လို့ဒီမှာကြားဖြတ်ပြီးတော့ကျမကျေးဇူးတင်ချင်တာတော့ကျမတို့ရဲ့ဒီတိုင်းသားတော်လိုင်းလက်လက်ကန်အဖွဲ့အစည်းတွေတပိတ်ကော်မတီတွေအဲနောက်ပြီးတော့ဒီ CDM movement မှာပေါ့နော်ဦးအစပါဝင်လာခဲ့တဲ့ကရှိကြတဲ့ဒီဝန်ထမ်းတွေနောက်ပြီးတော့ civil society တွေဒါအပြင်ကိုကျမတို့ခုနရွေးကောက်တင်မြောက်ခံလှုပ်တော်ကိုယ်စားလှယ်ကြီးနောက်ပြီးတော့အတိုင်းမင်္ဂန်ကောင်စီကြီးနော်ပြီးရခါကျတော့ကျမတို့အခုဒါ People Defense Force Local Defense Force ကြီးပေါ့နော်ဆိုတော့ဒီပြည်သူ့ကာကွယ်ရေးတပ်မတော်တွေအပါအဝင်တကယ်ပေါ့လေပြည်သူလူထုတူးချင်းတယောက်ချင်းစီတိုင်းကိုကျမတို့ဒီနေရာကနေပြီးတော့ကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ဆိုတော့ဒီလိုမျိုးကျမတို့အရွေးတွေရောက်ခဲ့ကြတာဒီစုဖွဲ့မှုတွေရဲ့စုဖွဲ့မှုကြောင့်ဆိုတာကိုဟိုကျမအနေနဲ့ထပ်လောင်းပြီးတော့ highlight လုပ်ချင်တယ်အဘိလို့လဲဆိုတော့တစုတစ်ဖွဲ့တည်းတူတယောက်တည်းလှုပ်လို့ဒီအခြေအနေမရောက်လာနိုင်ပါဘူးဒီလောက်ကြမ်းကြမ်းမခံနိုင်ပါဘူးစစ်ကောင်စီရဲ့နှီးရလဲဘာလဲဆိုတော့ကျမတို့တွေရဲ့ကြားမှာကွဲလေလေကြိုက်လေလေပဲပေါ့နော်ဒီမတူကွဲပြားတဲ့စုဖွဲ့မှုတွေမပြောနဲ့ပါတီတစ်ခုထဲမှာတော့မှအစိမ့်စိမ့်ပုံမှာပြောင်းလိုက်ခွဲတဲ့အနေအထားမျိုးတွေဒီလှုပ်တဲ့ဒီစစ်ကောင်စီရဲ့လှုပ်ရက်အကျင့်ဝတ်တွေပေါ့နော်ဒီလုံးနီးလှုပ်ခံနေပေါ့ကျမတို့အတိတ်မှာလဲကြုံခဲ့ပြီးပြီဆိုတော့ဒီအင်အားစုတွေဒီတော်လိုင်းအင်အားစုတွေရဲ့စုဖွဲ့မှုတွေကြောင့်သာလေကျမတို့ဒီခီးကိုရောက်ခဲ့ကြတယ်ကျမတို့ကအပြန်အလှန်တိမတ်ပြုမှုပြန်နဲ့လေးစားမှုတံမိုးထားမှုတွေနဲ့ဆက်လက်ပြီးတော့ယုံကြည်မှုတွေနဲ့ဒီတော်လည်းကဆက်သွားမယ်ဆိုလို့ရှိရင်အခုလာမဲ့ဒီ2023ဟာပေါ့နော်တကယ့်ကိုပေါ့လေ
ကျမတို့တွေတကယ်ကိုဟို sorry ပါဗျာကျမဖုန်းဝင်လာနေ sorry ဆိုတော့ဒီဒေါ်လာရေးအတွက်ကိုကျမတို့ဒီ2023ဟာကျမတို့လည်းအောင်ပွဲဖြစ်နိုင်မယ်ဆိုတာကိုကျမတို့အနေနဲ့ယုံကြည်ခြင်းနဲ့ကျမပြောနိုင်တယ်နောက်ဒုတိယတစ်ချက်ကဘာလဲဆိုတဲ့ခါကျတော့အခုဒီစစ်တပ်ကပေါ့နော်ဟောအင်အားကြီးတယ်ဆိုတဲ့ကိစ္စပေါ့နော်ကျမအများနဲ့ပြန်ပြီးတော့ပြောခဲ့တယ်ဆိုတော့အင်အားကြီးတယ်ဆိုတာဘာဘဲပေါ်မှာအခြေခံပြီးတော့အင်အားကြီးတာလဲတကယ်တကယ်ကြတော့ကိုယ်ပြည်သူလူထုနဲ့ကိုယ်တိုင်းရင်းသားတွေကိုပဲကိုယ်ပြန်တိုက်ပြီးတော့ညှင်းပန်းနှိပ်စက်နေရင်းနဲ့သူ့အင်အားကိုသုံးနေတယ်ပတ်စံတွေထုတ်သုံးနေတယ်ဆိုတဲ့အနေထားကျမတို့တွေလည်းပဲလွတ်တော်ကိုယ်စားလှယ်တာဖြစ်ခဲ့တယ်စစ်တပ်ရဲ့ဘတ်ဂျက်ကိုတခါမှစစ်ခွင့်မရခဲ့ကြဘူးဖြတ်လို့လည်းမရခဲ့ကြတဲ့အနေအထားမျိုးမှာသူ့ဘာသူအင်အားကြီးနေတယ်ဆိုတော့ဘယ်ပေါ်မှာအခြေခံပြီးတော့ပြောတာလဲလို့ကျွန်မဒါနိုင်ငံတကာနဲ့အတွေ့အကြုံနဲ့အခါတိုင်းမှာကျွန်မတို့ပြောပြတယ်အဲ့တော့တကယ်တကယ်အရေးကြီးတာကတော့ဒီစစ်တပ်ဟာကျင့်ဝတ်ပြက်နေတဲ့အတွက်ကြောင့်မဟုတ်လို့သူ့မှာဘလောက်ရှိတဲ့ဘလောက်ပဲလက်နက်တွေအင်အားတွေရှိနေတယ်ဘလောက်ပဲလူဝင်အားတွေရှိနေတယ်ငွေကြေးအင်အားတွေရှိနေတယ်ဒါဟာပျက်စီးနေပြီဖြစ်တယ်ပေါ့နော်ဒါဒီတက်ကပြက်နေပြီဆိုတဲ့ဟာကိုကျွန်မတို့ပြောပါတယ်ဒါပြီးခဲ့တဲ့နှစ်ထဲကပြောတယ်ဆိုတော့အစပိုင်းတုန်းကတော့သူတို့တိတ်ပြီးတော့တအားလက်မခံနေသေးဘူးဒါပေမဲ့တဖြည်းဖြည်းကျွန်မတို့တွေစစ်တပ်ကိုစွန့်ခွာလာကြတဲ့အဲဒါဒီဒီဖက်တာတွေရှိလာတယ်ပေါ့နော်ဆိုတော့ဒါအပြင်ကိုလည်းပဲတဖြည်းဖြည်းနဲ့ခုနကဆရာရွှေခါလည်းပြောသွားတယ်ပေါ့နော်တကယ်အင်အားပြုံးတိမှုဟာတကယ်ကို6000ကျွဲတောင်ရှိပြီဆိုတော့တော်တော်ကိုဟိုဒါကြီးမားတဲ့ပြိုကွဲမှုပဲပေါ့နော်ဆိုတော့ကျမတို့ပြည်သူလူထုဟိုပြောနေကြတယ်တက်ပြက်နေပြီဆိုတဲ့ဟာတကယ်ကိုတက်ပြက်တဲ့အနေအထားမျိုးဖြစ်နေတာပေါ့နော်ဒီအနေအထားကလည်းပဲဘာလဲဆိုတော့ကျမတို့ရဲ့ဒါသင်ငန်းစာလည်းဖြစ်တယ်လို့ကျမအနေနဲ့အမြင်နဲ့ဘလောက်ပဲအင်အားကြီးကြီးလက်နက်အင်အားကြီးပါစေငွေကြေးအင်အားရှိပါစေပေါ့နော်အာဏာတွေယူထားပါစေပေါ့နော်ကျင့်ဝတ်ပြက်လို့ရှင်ပြက်တာပဲပေါ့ဒါကြောင့်မို့လို့ကျမတို့ဒီနိုင်ငံတကာမှာပြောဆိုဆွေးနွေးတဲ့အခါမှာလည်းကျမတို့အများနဲ့ပြောတယ်ကျမတို့ထူထောင်တဲ့ PDF တက်မတော်ဟာကျင့်ဝတ်ပေါ်မှာအခြေခံထားတဲ့အဲတက်မတော်ဖြစ်တယ်ဒါကြောင့်မို့လို့အင်အားကြီးချင်းသေးချင်းဆိုတာတဲ့ဒီကျင့်ဝတ်ရှိလို့ရှင်ဒါဒီအင်အားရှိတာပဲပေါ့နော်ဆိုတဲ့အနေထားပါအဲ့တော့ကျင့်ဝတ်ပြက်လို့ရှင်ဒီစစ်တက်တခုဟာပြက်တာပဲအထူးသဖြင့်လက်နက်ကင်ထားတဲ့တက်ကပို့ပြီးတော့တောင်မှကျင့်ဝတ်ကိုစောင့်တရားမဲ့အစားပေါ့နော်ဒီကျင့်ဝတ်တွေကိုပြန်ရွှင်းတဲ့အတွက်ကြောင့်မလို့ဒီတက်ကပြတ်သွားတာဖြစ်တယ်အဲ့တော့ဒီတက်ကိုကျမတို့က reform လုပ်ဖို့အစားထိုးဖို့ခုနအရှိမကျမတို့ဖရိုတို့လည်းပြောသွားတယ်ပေါ့ခေါင်းဆောင်တွေလည်းပြောသွားတယ်တကယ် professional army ဖြစ်ဖို့လို့ဆိုတာကသူ့အแทးကပြောင်းလာတာကိုထိုင်ပြီးတော့ပြောင်းပါပြောင်းပါလို့ကျမတို့တောင်းနေုံနဲ့တစားစားအော်နေုံနဲ့ကျမတို့ရနိုင်မဲ့အဲပေါ့နော်အနေထားတော့မဟုတ်တော့ဘူးဒါပြည်သူလူထုကိုယ်တိုင်ကဒီ reform ကိုငါတို့စလုပ်ပြမယ်ဆိုပြီးတော့ဒါလုတ်ပြရတဲ့တက်တေတာကတခုလည်းဖြစ်တယ်ပေါ့ကိုကိုကိုကာကွယ်ရင်းနေပြည်သူကာကွယ်ရဲဆိုတာဒီလိုပါဆိုပြီးတော့စစ်တပ်ကိုကျမတို့ကပြန်သင်ပေးရတဲ့အနေအထားမျိုးဖြစ်သွားတယ်ပေါ့နော်ဒီတော်တိုင်းကြီးကဒါဒီပင်လျင်ဒါပြည်သူကာကွယ်ရေးတက်မလို့ပေါ်လာရခြင်းရဲ့အခြေခံအကြောင်းတရားလည်းဖြစ်တယ်လိုအပ်ချက်လည်းဖြစ်တယ်တမန်ရတောင်းဆိုချက်လည်းဖြစ်တယ်ပေါ့နော်ဆိုတော့ဒီချက်ဒီနေရာမှာကျမအနေနဲ့ထက်လောင်းပြီးတော့ကျေးဇူးတင်နေတာအတိမတ်ပြုလိုတာကတော့ကျမတို့စစ်ဖက်ဆိုင်ရာကျင့်ဝတ်တွေကိုလိုက်နာပြီးတော့ပေါ့နော်တိုက်ပွဲဝင်နေကြတယ် PDF တက်မလို့နောက် local PDF ကဒီဒေါ်လာရေးရဲဘော်ရဲဘက်တွေအားလုံးကိုကျမအနေနဲ့ကျေးဇူးတင်ဂုဏ်ယူကြောင်းပြောကြလိုပါတယ်ဒီကျင့်ဝတ်တွေ code of conduct တွေကိုလိုက်နာခြင်းအဖြစ်သာလျှင်ကျမတို့ရဲ့ဒေါ်လာရေးဟာကမ္ဘာကလည်းလက်ခံတဲ့တကယ်မှန်ကန်တဲ့အစ်စ်မှန်တဲ့ပြည်သူလူထုရဲ့အကျိုးစီးပွားကိုလည်းပေါ်ဆောင်တဲ့ဒေါ်လာရေးတည်ရဖြစ်လာမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီဒေါ်လာရေးမှာဘာပဲပြောခြေခံကြကြဥဆောင်ပြီးတော့ပါဝင်နေကြတဲ့ဒီရဲဘော်ရဲဘက်တွေကိုလည်းပဲကျမအနေနဲ့ကျေးဇူးအထူးတင်ရှိတဲ့အကြောင်းပြောကြလိုပါတယ်ဒါလေးရတစ်ချက်ပေါ့နော်နောက်ဆုံးတစ်ချက်အနေနဲ့ပြောလိုတာကတော့ခုနကျမတို့ဒီ visioning ပေါ့နော်ကျမတို့ဒီဒေါ်လာရေးသွားနေတာကခဏခဏပြောတယ်ဒီစစ်တပ်ပြုတ်ကျသွားရင်ဘာလုပ်မှာလဲစစ်ကောင်စီမရှိတော့ရင်ဘာလုပ်မှာလဲပါဝါဗေဂန်ဖြစ်လာရင်ဘာလုပ်မှာလဲပေါ့နော်ဆိုတော့မေးခွန်းတွေဟာကျမတို့စကတည်းကအမေးခံလာရတယ်မေးခွန်းတွေဖြစ်တယ်ပေါ့နော်ဆိုတော့ပြောရလို့ရှိရင် generation z လို့ပြောတယ်တကယ်လူငယ်တွေဥဆောင်တဲ့ဒေါ်လာရေးဖြစ်တယ်နိုင်ငံရေးခေါင်းဆောင်တွေနိုင်ငံခေါင်းဆောင်တွေကိုဖမ်းဆီးထိန်းသိမ်းထားခံရပြီးတဲ့နောက်မှာကျမတို့ပေါ့နော်ဒီပြန်ကျဲသွားတဲ့အောင်ဖြစ်နေရတဲ့အင်အားစုတွေကိုကျမတို့ကပြန်လည်ပြီးတော့စုစည်းဖို့လိုအပ်တယ်လိုအပ်လာတဲ့အနေအထားမျိုးမှာဒီ power vacuum ဖြစ်သွားလို့ရှိလို့ရှိရင်ဘယ်လိုလုပ်မလဲ chaos တွေဖြစ်ကုန်မှာပဲဆိုတော့မေးခွန်းတွေကျမတို့မေးခံရတယ်ပေါ့နော်ဆိုတော့အဲ့ဒီမှာကျမတို့တွေဟာတိုင်းပြည်ကိုဖျက်ဆီးမဲ့သူတွေမဟုတ်ဘူး chaos ကိုဖြစ်အောင်လုပ်တာကဒီစစ်တပ်ကပဲအကြိမ်ကြိမ်လုပ်ခဲ့တာဖြစ်တယ်ပေါ့နော်အာဏာသိမ်းလိုက်ဟိုမတည်မငြိမ်မှုတမင်တသက်တွေဖြစ်အောင်လုပ်လိုက်ဒါကြောင့်မို့လို့ကျမတို့တွေဟာဒီ chaos တွေကိုဖြစ်အောင်လုပ်မဲ့သူတွေမဟုတ်ဘူးစစ်တပ်ကြောင့်ဒီစစ်အာဏာသိမ်းမှုကြောင့်ဖြစ်သွားတဲ့မတည်မငြိမ်မှုတွေကိုကျမတို့ကတည်ငြိမ်တဲ့ sustain ဖြစ်တဲ့တိုင်းပြည်တစ်ပြည်ဖြစ်အောင်ပြန်လည်ပြီးတော့ထူထောင်ကြမှာသာလင်းဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီအတွက်ကြောင့်မို့လို့ကျမတို့အခုမြို့သား
အညီညွတ်ရေးတိုင်ပင်ခံကောင်စီဆိုတဲ့ပလက်ဖောင်းတွေစပြီးတော့ထူထောင်ကြဖို့လို့ကျွန်တော်တို့တိုင်းသားခေါင်းဆောင်တွေနဲ့တိုင်ပင်ဆွေးနွေးကြတယ်စကားတွေပြောကြတယ်ဆွေးနွေးကြတယ်ညှင်းခုန်ကြတယ်ညှင်းပွားကြတယ်လည်းရှိတယ်အခုလည်းရှိအောင်ပါပဲဒါပေမဲ့ကျမတော့ဒါဟုတ်အကောင်းမြင်တယ်ဒီလောက် diverse ဖြစ်တဲ့ဒီလောက်နှစ်ပေါင်းများစွာပေါ့နော်ခွဲခြားပြီးတော့ဖိနှိပ်ပြီးတော့အုပ်ချုပ်ခံခဲ့ရတဲ့ဒီတိုင်းပြည်ထဲမှာညီတော်လိုင်းကြီးမှာပဲနှစ်ပေါင်း80လောက်ကရှိခဲ့တဲ့ပြဿနာပေါင်း16000ကိုကျမတို့ဒီ platform တွေမှာဆွေးနွေးနေကြတာဖြစ်တယ်ညှင်းခုန်နေကြတာဖြစ်တယ်ပေါ့နော်ဆိုတော့ဒါသဘာဝကြတယ်တော့ကြတယ်လို့မြင်တယ်ကျမတို့ကအားလုံးထောင်ထဲမှာလို့ပေါ့ဗျာဟိုပြောရလို့ရှိရင်တော့ဟိုတိုက်ပိတ်ထားပြီးတော့ရန်ဖြစ်နေကြလဲအားလုံးကောင်းပါတယ်ပြောလို့ဆိုပြီးတော့သတင်းပို့ရတယ်လို့မျိုးတော့ပို့စရာမလိုဘူးပေါ့အဲ့လိုပို့ရင်လဲဒါထောင်ထဲပဲအချင်းထောင်ထဲပဲတူနေမှာပဲကျမတို့ကထိုက်တင်းတဲ့လောက်ပါပဲပျော်လွတ်လပ်တဲ့ပွင့်လင်းတဲ့လူ့ဖွဲ့စည်းတစ်ခုစီကိုဦးတည်နေကြတယ်ဆိုတဲ့အနေထားမှာဒီ platform မှာဒီလူပုဂ္ဂိုလ်တွေဒီအစုဖွဲ့တွေချားထဲမှာညှင်းညခုံကြတယ်သဘောတွေမတူမျှကြတာတွေရှိတယ်ဆိုတဲ့ဟာသဘာဝကျတယ်လို့ကျွန်မတော့မြင်တယ်ဒါဟာဖုံးကွယ်ထားစရာကိစ္စတစ်ခုလို့ကျွန်မတော့မမြင်ဘူးဒါပေမဲ့ဒီလိုဘလောက်မတူညီမှုတွေပဲရှိနေနေ၊ကွဲပြားမှုတွေပဲရှိနေနေဒါပေမဲ့ကျွန်မတို့မှာတူညီတာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ခုနရှေ့ကခေါင်းဆောင်တွေတယောက်ချင်းစီတိုင်းနဲ့ပြောသွားတယ်ဒီစစ်အာဏာသိမ်းမှုကိုဆုံးသက်မှရဒီစစ်ကောင်စီပြုတ်ကြမှသာလင်ကျွန်မတို့ဖြစ်ပေါ်နေတဲ့ပြဿနာတွေပေါ့နော်တိုင်းပြည်မှာလိုအပ်ချက်တွေဖြစ်တဲ့တန်းတူညီညာမှုတွေအဲ့နောက်ပြီးတော့ကိုယ်ပိုင်ပြထန်းကွင်းဒီနော်လူများစုကနေပြီးတော့လူနည်းစုကိုအနိုင်ကျင့်တဲ့ဒီ tyranny of majority မဖြစ်ဖို့ဆိုတဲ့ကိစ္စတွေကိုလုံနိုင်ကိုင်နိုင်ဖို့ဆိုလို့ရှိရင်ဒီစစ်တပ်ကနေပြီးတော့ supremacy ယူထားတဲ့ delay ထုံတန်းခြင်းဒီ structure ကြီးကိုချိန်မှတ်တာရမယ်ဆိုတော့ကျွန်တော်တို့အားလုံးရဲ့ဘုံတူညီချက်ပဲဖြစ်တယ်အကျန္တာတွေကျွန်တော်တို့ငင်းကြခုံကြရလဲအောင်မယ်ငင်းလဲငင်းခုံကြရစေပဲဖြစ်တယ်ဒါပေမဲ့ဒါဟာသဘာဝကျတယ် democratic culture လည်းပဲဖြစ်တယ်လို့ကျွန်တော်မြင်တယ်ဒီဒလေခေါင်းကိုလည်းပဲကျမတို့ဒီတော်လှန်ရေးကာလမှာအထူတော်နိုင်ခဲ့တယ်အဲလူကျမအနေနဲ့မြင်တယ်ပေါ့နော်အဲ့တော့အကောင်းဆုံးကျမတို့ရဲ့ရလက် outcomes အနေနဲ့ကတော့ဒါ Federal Democracy Charter ကိုကျမတို့ဒီငင်းခုံတွေချားကပဲပေါ်ထွက်လာနိုင်ခဲ့တာဖြစ်တယ်သူအဖြစ်အငင်းပွားစရာမရှိတာကတော့ Federal Democracy Charter Part 1ပဲဒီ Part 1ကကျမတို့တိုင်းပြည်ရဲ့ vision လေးဖြစ်တယ်နော်အခြေခံအုတ်မြစ်လေးဖြစ်တယ်ဒီတော်လှန်ရေးအလွန်ကာလမှာရောတိုင်းပြည်ကိုဘယ်လိုထူထောင်ကြမလဲဆိုတာရဲ့အခြေခံပေါ့လေမူတွေဖြစ်တယ်ဆိုတော့ဒီအပေါ်မှာကျမတို့ရရှိခဲ့တာဟာဒါနိုင်ငံရေးအရာဒီအခက်အခဲတွေကြားကနေပြီးတော့အောင်မြင်မှုလို့မြင်တယ်ဒီတော်လှန်ရေးဟာစနစ်တစ်ခုကိုပြိုပြက်လိုက်ုံနေမဟုတ်ဖ ೇನೆ ကျမတို့ဟာကျမတို့တိုင်းပြည်ကိုထူထောင်တဲ့အခါမှာဘယ်စနစ်နဲ့သွားရမလဲဆိုတာကိုအင်အားစုတွေကြားထဲမှာတိတိပပပပေါ့နော်ဟိုတူကြည်ကြည်ညက်ညက်နဲ့ကျမတို့ဒါ vision ရပြီးသားဖြစ်တဲ့အနေအထားတစ်ခုရရှိခဲ့ပြီလို့ကျမတို့အနေနဲ့ပြောနိုင်တယ်အရှိမပေါ့နော်အဖွင့်တုံးကတော့ကျမတို့ကိုမိုးအောင်ရဲ့သွေးမုန်နိုင်တချင်းဖွင့်တော့ကျွန်မအဲ့ဒါလေးတွေးမိတယ်ပေါ့နော်ဆိုတော့တချင်းအစုံမှာမရှိလဲဆိုတော့ဒါအစမှာတော့ဒါဒီဟောင်းနှန်းနဲ့စောက်အုံတွေဖြူပြက်ဖြစ်ဖို့ပေါ့နော်ဟောက်ပြန်တဲ့လူရင်းစားတွေတိုက်စားဖြစ်ဖို့ဒီဒေါ်လာကြီးရတယ်ဒီအတိုင်းပါပဲကျွန်မတို့နိုင်ငံရေးသမားတွေကပြောစရာမလိုဘူးပြည်သူလူထုကသိတယ်ဘယ်သူကဖောက်ပြန်နေတယ်လဲအဲဘယ်သူကပြည်သူလူထုနဲ့အတူရှိတယ်လဲဆိုတာဟာပြောစရာကိုမလိုတဲ့ကိစ္စလို့ကျွန်မအနေနဲ့မြင်တယ်ဆိုတော့ဒီအဲ့တချင်းရဲ့နောက်ဆုံးအပိတ်လေးပါပဲပါနဲ့လာလဲဆိုတော့မုံတိုင်းပြီးရင်တော့ကျမတို့ကဘာသစ်စောက်ကြမယ်ပေါ့နော်အဲ့ကဘာသစ်အတွက်လဲကျမတို့ကြိုပြီးတော့ပြင်ဆင်ခင်းကျင်းထားပြီးဖြစ်တယ်တချို့အရာတွေမှာတော့မလို့အဖဲနဲ့ကြိုတင်ပြီးတော့ညှင်းခုန်ကြလို့ခက်ခဲအကျက်တလေးတွေဖြစ်နေတာတွေလည်းရှိတယ်သို့တော်လည်းပဲကျမတို့ရဲ့အနာဂတ်ဟာကျမတို့လက်ထဲမှာရှိတယ်ကျမတို့မြင်နေကြရပြီဆိုတာတော့ကျမဒီတော်လန်ရေးနှစ်ပတ်လည်နေမှာပြောချင်ပါတယ်ဒါကြောင့်မို့လို့ဒီနှစ်ပြည့်ပေါ့နော်စေကောင်စီရဲ့အာဏာသိမ်းဖို့ကြိုးစားတဲ့နှစ်ပြည့်ဟာကျမတို့ဒီဒီမိုကရေစီအရေးအတွက်စူးစမ်းအားထုတ်မှုတွေရဲ့ဘလောက်ကြံ့ကြံ့ခံနိုင်စွမ်းကိုပြခဲ့တဲ့နှစ်ကာလဒီလည်းဖြစ်တယ်လို့ကျမတို့တိုင်းပြည်အတွက်လိုအပ်တဲ့ vision အတွက်ပေါ့နော်ထိုက်တဲ့နိုင်ငံရေးအခြေခံအုတ်မြစ်တွေကိုလည်းပဲကျမတို့မတူညီတဲ့နိုင်ငံရေးအင်အားစုစုဖွဲ့တွေကြားမှာတော့ဘုံအခြေခံချက်တွေရရှိခဲ့တဲ့ကာလတွေလို့လည်းပြောလို့ရပါတယ်ဆိုတော့ဒီခက်ခဲတွေအကျက်တဲတွေကြားကပဲကျမတို့ညင်းခုံရင်းဆွေးနွေးရင်းနဲ့ပဲကျမတို့ဘုံရန်သူမပြောက်ခဲ့ကြသလိုပေါ့လေပုံရံသူဆိုတာလူပုတ်ကုန်မဟုတ်ဘူးဟိုကျမတို့ပြောချင်တာကတကယ်ဒီစနစ်ပေါ့နော်ဒီစနစ်တစ်ခုကိုကျမတို့မြင်ခဲ့ကြပြီစိတ်မထင်တိုင်းအာနာသိမ့်လိုက်မဟဲ့ဆိုတော့အဲဒီလူပုတ်ကိုတွေအဖွဲ့အစည်းတွေကိုတော့ကျမတို့တွေဟာကျမတို့သွားမဲ့အတိုင်းပြည်ရဲ့အနာဂတ်မှာတော့ကျမတို့ရှင်းရှင်းလင်းလင်းပေါ့လေနော်ဒီပုံရံသူအနေနဲ့သတ်မှတ်သွားဖို့လို့လိုတယ်ပုံရံသူကလည်းကျမတို့ရှင်းလင်းကြပြီဖြစ်တယ်လို့ကျမတို့ယုံကြည်ပါတယ်ဒါကြောင့်မလို့ဒီ2023မှာတကယ်ကိုပေါ့နော်ဒီတတန်နဲ့ညီတချီတည်းယုံဖို့ရမှာကျမတို့ကတူတဲ့အတန်ဒီလည်းရှိခဲ့ပြီပါဗျကျမတို့တချီတည်းယုံကြဖို့ပဲရှိပါတော့တယ်လို့ပြောရင်းနဲ့ပဲညီကုန်းချုပ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်
မမက်ဆင်မှာအထူးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်မစကားကိုဒါချုပ်เสียမလို့တော့ဘီသူတွေကရှင်းရှင်းလင်းလင်းနဲ့ဟာပြည့်ပြည့်တသားကိုကြာတိသွားပြီလို့ကျွန်တော်မြင်ပါတယ်ဆိုတော့တကယ်ကိုမျိုးဆက်လိုက်ကျွန်တော်တို့ချီတက်နေကြတဲ့မျိုးဆက်အစုံကြီးနဲ့ချီတက်နေကြတဲ့ကျွန်တော်တို့ရဲ့ဒေါ်လိုင်းဖြစ်ပါတယ်အမှဆိုနေမဲ့ဒါကျွန်တော်တို့ရဲ့တောင်းတမခိုင်ရှိမျိုးဆက်လေးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မျိုးဆက်အစုံကြီးနဲ့ပေါင်းစည်းမှုနဲ့နည်းနည်းသာဖြတ်တန်းခဲ့မှုကိုအမှရှင်းရှင်းလင်းလင်းဒါဒူဒူကိုတင်ပြဟောပြောပေးကြတဲ့အတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာချမ်းမကြီးကျုံကျုံနေကောင်းအထူးကြီးပြဆိုင်ပါခင်ဗျာကျွန်တော်ထပ်ပြီးတော့မှပဲဒါနောက်ထပ်နိုင်ငံရေးကောင်းဆောင်ဒူဒူထပ်ပြီးဖိတ်ခေါ်ချင်ပါတယ်ခင်ဗျာဆိုတော့ထပ်ပြီးတော့မှကျွန်တော်တို့ဒါဒူဒူကိုဒါနိုင်ငံရေးစကားတွေနိုင်ငံရေးသတင်းစကားအပိုက်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့ဒီဝူသူရေကောင်ရဲဘော်တို့များအားလုံးကိုရောကျွန်တော်တို့ပြည်သူတွေရောအားလုံးကိုပါကျွန်တော်အနေနဲ့မင်္ဂလာပါလို့နှုတ်ဆက်ပါတယ်အဲ့တော့ဒီနေ့ပြည်သူ့ຫນွေဦးဒေါ်လာကြီးနှစ်နှစ်ပြည့်လူလူနိုင်ငံကြီးဟောပြောပွဲအစီအစဉ်ကတော့အင်မတန်ထူးခြားတယ်လို့ကျွန်တော်သတိပြုမိပါတယ်အဲဘာကြောင့်လဲဆိုရင်ဒီပြည်သူ့ຫນွေဦးဒေါ်လာရေးမှာအမကန်ကျွန်တော်တို့ပါဝင်နေတယ်ဒေါ်လာရေးအဖွဲ့စီစီအဖွဲ့စီအသီးသီးကခေါင်းဆောင်တွေကျွန်တော်တို့စုံစုံကြီးဒီဟောပြောပွဲမှာပါဝင်ရတဲ့အတွေ့ဖြစ်ပါတယ်အဲ့တော့ဒီတွေ့ဒီဟောပြောပွဲဖြစ်အောင်စီစဉ်ပေးခဲ့တဲ့ကျွန်တော်တို့ရဲ့ GSCP ကရဲဘော်များအားလုံးကိုလည်းကျွန်တော်အနေနဲ့ထူးကျေးဇူးတင်ပါတယ်ကလူတော်လိုင်းရဲ့ဖွဲ့စည်းပြီးသီးကခေါင်းဆောင်နေတဲ့အတူပါဝင်ပြီးတော့ဟောပြောဆွေးနွေးပေးရတဲ့အတွက်လည်းကျွန်တော်အနေနဲ့အထူးကျေးဇူးတင်ပါတယ်အဲ့တော့ရှေ့မှာတော့ဒါကျွန်တော်တို့ပြည်သူတော်လိုင်းရဲ့အမားကအဖွဲ့စည်းကြီးတစ်ခုဖြစ်တဲ့ PIO ရဲ့တောင်းဝန်လွာကလည်းကျွန်တော်တို့ဒီတော်လိုင်းရဲ့အတွက်ခွန်အားတစ်ခုဖြစ်တယ်လို့လည်းကျွန်တော်မှတ်ယူပါတယ်အဲ့တော့နာမည်ရပိုင်းအတွင်းမှာဒါပြည်သူ့ຫນွေဦးဒေါ်လာရေးကနှစ်ပြည့်တော့ပြောမယ်ဆိုရင်ဒီရက်ဟာကျွန်တော်တို့နိုင်ငံမှာကျွန်တော်တို့နိုင်ငံရဲ့တမိုင်းမှာအင်မတန်ယုံဆိုးကြီးတန်တဲ့စစ်အာဏာသိမ်းမှုပေါ်ပေါက်ခဲ့တဲ့နေ့လည်းဖြစ်တယ်လို့ဒီနေ့ဒီပင်လည်းကျွန်တော်တို့ရဲ့ပြည်သူ့ຫນွေဦးဒေါ်လာရေးအစပြုတဲ့ရက်လို့လည်းကျွန်တော်တို့တို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်အတွေ့အကြုံပေါ့ကျွန်တော်အတွေ့အကြုံနဲ့ရှင်ပြီးတော့ပြောရရင်အားလုံးသိတဲ့အတိုင်းကျွန်တော်ဟာလွတ်တော်ကိုယ်စားလှယ်တယောက်လည်းဖြစ်ပါတယ်ပြီးရတဲ့နှစ်ကာလ2021ခုနှစ်ဖေဖော်ဝါရီတရက်မနေ့၄နာရီလောက်မှာပဲစစ်အာဏာသိမ်းလိုက်ပြီဆိုတာကိုကျွန်တော်တို့သိလာရပါတယ်အဲဘယ်လိုသိရလဲဆိုတော့အင်တာနက်လိုင်းတွေပြတ်တောက်သွားတဲ့ကိစ္စတော့ကျွန်တော်တို့ရဲ့လို့ပေါ်ကံပဲကြည်လေအပြင်ထွက်ပြီးတော့ကြည်တဲ့အခါမှာဒါလွတ်တော်ကူစလည်းနေထိုင်ရတဲ့နေပြည်တော်စီမင်းရိပ်သာပေါ့စီမင်းရိပ်သာနှစ်တဝင်းလုံးဟာစစ်တပ်ကြီးဝင်းရထားပြီဆိုတာကိုကျွန်တော်တို့တွေ့ခဲ့ကြရတာဖြစ်ပါတယ်စစ်အာဏာသိမ်းလိုက်ပြီလို့တိလိုက်တဲ့အချိန်မှာပဲဒါကျွန်တော်ကိုယ်တိုင်လည်းဆုံးဖြတ်ချက်တစ်ခုချခဲ့မိပါတယ်အဲ့တော့အဲ့ဒီဆုံးဖြတ်ချက်ကပါလေစစ်ကြုံဘွားမှာတော့ဆက်ပြီးတော့အသက်မရှင်ဘူးစစ်ကြုံဘွားမှာခေါင်းငုံဒူးထောက်ပြီးတော့အသက်ရှင်ရတဲ့ဘွားကလည်းဘာအဓိပ္ပာယ်မှမရှိဘူးအဲ့တော့ကျွန်တော်တို့ဆိုရင်ဒီစစ်အာဏာရှင်စနစ်အောက်မှာပဲဒါလူဖြစ်ခဲ့ရတဲ့သူတွေစစ်အာဏာရှင်စနစ်အောက်မှာကျွန်တော်တို့ဘွားတွေဘလောက်ထိလူပြေရှုံးကြလဲဆိုတာဒါကျွန်တော်တို့ကိုယ်တိုင်ကျုံမဲ့တည်ရဲ့ပြီးတာအဲ့တော့ကျွန်တော်တို့ရဲ့တန်သမီးတွေကျွန်တော်တို့ရဲ့ညီငယ်ညီမတွေငယ်တွေကျွန်တော်တို့ရဲ့နောက်မျိုးဆက်တွေကိုတော့စစ်အာဏာရှင်စနစ်အောင်မှာဆက်ပြီးတော့ဒူးထောင်နေရတဲ့ဘဝမျိုးကျွန်တော်တို့မဖြစ်စေလို့တော့အဲ့ဒီအတွေ့ဒီစစ်အာဏာရှင်စနစ်ကိုဆန့်ကျင်တိုက်ဖျက်ဖို့အတွက်ကိုယ်လုံးနိုင်တာအားလုံးလုပ်ငယ်လို့ကျွန်တော်ဒီပင်လေဆုံးဖြတ်ချက်ချခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်အနည်းတူပဲကျွန်တော်တို့ရဲ့ဒေါ်လာရေးရဲဘော်အားလုံးကလည်းစစ်အာဏာသိမ်းတဲ့ရက်မှာပဲဒီစစ်အာဏာသိမ်းမှုကိုဖြစ်နိုင်တဲ့နီလန်းအားလုံးနဲ့ဆန့်ကျင်ဖို့ဒီစစ်အာဏာရှင်စနစ်ကိုတော့
ဒီခေတ်မှာအမြင့်ပြတ်တွန်းလှန်ဖယ်ရှားဖို့ဆိုပြီးတော့ဆုံးဖြတ်ချက်ချခဲ့ကြတာဖြစ်တဲ့အတွက်စစ်အာဏာသိမ်းတဲ့နေ့ကိုပဲပြည်သူတွေဦးတော်လှန်ရေးရဲ့ဒုတိယနှစ်ပတ်နဲ့နေ့ဖြစ်သတ်မှတ်တာစီလျော်တယ်တဘာဝကြတယ်ကျွန်တော်အနေနဲ့ရှုမြင်ပါတယ်အတော့ကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်ကိုပြန်ကြည့်မယ်ဆိုရင်စစ်အာဏာသိမ်းပြီလို့ဒီလိုက်တဲ့ရပိုင်းတွင်းမှာကျွန်တော်တို့အထူးလေးစားအတိမှပြုပါပါနိုင်ငံဝန်ထမ်းတွေပါအဲ့တော့နိုင်ငံဝန်ထမ်းအလုပ်ဆိုတာပြောမယ်ဆိုရင်သူတို့ရဲ့ဘဝပါသူတို့ရဲ့အသက်မွေးဝမ်းကြောင်းလောက်ကန်တယ်သို့တော့သူတို့အင်မတန်တန်ဖိုးထားတဲ့ဘဝနဲ့ဒီလောက်ကန်သူတို့စွန့်လွတ်ဖို့ဆုံးဖြတ်ခဲ့ကြတယ် CDM ခေါ်တဲ့လှူရှာမှုကြီးဆရာနာသိပြီးရပိုင်းတွင်းမှာပဲပေါ်ပေါက်လာကြတာကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့ရဲ့ဤငယ်ညမငယ်ဒီကျောင်းသားတွေလူငယ်တွေကတော့လမ်းမတွေပေါ်ကိုထွက်ပြီးတော့မှအသက်နဲ့ရင်းပြီးတော့မှဒီစစ်အာဏာသိမ်းမှုကိုလုံးဝလက်မခံနိုင်ဘူးဆိုတာခေါ်ပြခဲ့ကြတာဟာလေဒါကျွန်တော်တို့ပြည်သူတွေဦးတော်လှန်ရေးရဲ့ပထမခြေလှမ်းများလို့ကျွန်တော်တို့အမြဲတမ်းအမှတ်တရဘုံပြနေရမှာပဲဖြစ်ပါတယ်အဲ့တော့တကယ်ဆိုရင်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ကျောင်းသားတွေလူငယ်တွေအားလုံးကငြင်းငြင်းချမ်းချမ်းပဲဒီနိုင်ငံရဲ့ဖြစ်ပေါ်တိုးတက်မှုကိုလိုလားခဲ့ကြတာပါသို့တော့လမ်းမတွေပေါ်မှာဒီငြင်းချမ်းတဲ့နီးနဲ့စစ်အာဏာရှင်စနစ်ကိုဆန့်ကျင်တဲ့အခါမှာအသက်ပေါင်းများစွာဇတိခဲ့ကြရတာရှိတယ်အကျဉ်းထောင်နေတဲ့ကိုထောင်ချီတောင်းချီပြီးတော့ပို့ဆောင်ခံရတာရှိတယ်။တချို့ဆိုရင်အကျဉ်းထောင်တွေကိုမရောက်လိုက်ဘဲနဲ့စစ်ကောင်စီရဲ့အင်တန်ရဲစက်ကြမ်းကြုတ်တဲ့စစ်ကြောရေးစခန်းတွေထဲမှာပဲနှိမ့်ဆက်ညင်မခံပြီးတော့ကြာဆုံးခဲ့တဲ့ကျွန်တော်ရဲ့ပေါ်ရှိတယ်။အဲ့တော့ဒီစစ်အာဏာရှင်စစ်အာဏာသိမ်းမှုဒီတစ်ကြိမ်စစ်အာဏာသိမ်းမှုကတော့အင်တန်ရဲစက်တယ်အင်တန်ကြမ်းကြုတ်တယ်အဲ့တော့ဖက်စစ်ဝါရရဲ့အမြင့်ဆုံးဆိုတဲ့လောက်ဟာအတိုင်းပြည်သူပေါ်ပြုကျင့်နေပြီဆိုတာကိုလည်းကျွန်တော်တို့ရဲ့မြန်မာလူမြန်များပြည်သူများအားလုံးကိုရိသိရှိတဲ့အခါမှာဒီလက်နက်ကိုပဲနားလေတဲ့လက်နက်နဲ့ပဲဘူကြဆိုးမှုကိုသိတဲ့စစ်အာဏာရှင်စနစ်ကိုတိုက်ဖြတ်ဖို့ဆိုရင်ရနက်ကန်ခုကန်တွန်းလှန်ကြဖို့ဆိုတာဟာလေမလွဲမရှောင်တာတဲ့ညီလန်းတစ်ခုဖြစ်ခဲ့ပြီလို့ဟိုတလို့ကျွန်တော်တို့ခံယူခဲ့ကြတာဖြစ်ပါတယ်အဲ့ဒီအတွက်လူငယ်တွေဟာနီးဆက်ရကျွန်တော်တို့မဟာမိတ်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေရဲ့နေမြေတွေကိုတွားရောက်ကြတယ်စစ်ပညာသင်ကြတယ်ဗျာရလက်နဲ့ဆွဲကန်ပြီးတော့ခုကန်တွန်းလှန်မှုတွေဟာစစ်အာဏာသိမ်းပြီးနှစ်လဝန်းကျင်မှာပဲကျွန်တော်တို့နိုင်ငံမှာအစပြုခဲ့ပြီလို့ဒီလိုပြောရပါမယ်။ဟောဒီနေရာမှာဒီလက်နက်ကန်တော်လန်ရင်းကြီးကိုကျွန်တော်တို့ဘာကြောင့်တုံးဆွဲခဲ့ရတယ်။လက်နက်ကန်ခုကန်တွန်းလှန်မှုမှာရည်ရွယ်ချက်တစ်ခုရှိတယ်လို့ကျွန်တော်အနေနဲ့ဒီလိုမှတ်ယူပါတယ်။အဲ့တော့ရည်ရွယ်ချက်တစ်ခုကတော့ရှေ့မှာပြောခဲ့သလိုလက်နက်ကိုပဲပြီးပြီးတော့လက်နက်နဲ့ပဲဘူကြဆူးမှုဖို့နားလေတဲ့စစ်အုပ်စုကိုစစ်အာဏာရှင်စနစ်ကိုဆန့်ကျင်တွန်းလှန်ဖယ်ရှားမယ်ဆိုရင်ပြည်သူတွေအနေနဲ့လည်းမဖြစ်မနေကိုရရလည်းနဲ့ဆွဲကန်ပြီးတော့ခုကတွန်းလှန်ကြဖို့ဖြစ်ပါလေဒုတိယရည်ရွယ်ချက်အနေနဲ့ကတော့ရှေ့မှာနိုင်ငံရေးဝန်ကြီးဒေါ်စင်မအောင်လည်းဆွေးနွေးသွားခဲ့တယ်ကျင့်ဝတ်ပြက်ပြီးတော့မှစစ်တပ်လူကိုမပြောနိုင်တော့တဲ့အကျံဖက်လက်နက်ကန်အဖွဲ့အစည်းတစ်ခုရဲ့နေရာမှာကုဘော့စကားနဲ့ပြောရရင်တော့ဓမြတာတစ်ခုရဲ့နေရာမှာကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်တော်စုကျွန်တော်တို့ပြည်သူတွေကိုကာကွယ်ဆောက်ရှောက်ပေးမယ်တပ်မတော်စစ်တစ်ခုဒီတပ်မတော်ဟာလည်းကျွန်တော်တို့ထူထောင်မဲ့နိုင်ငံရေးစနစ်တည်ဖြစ်တဲ့ Federal Democracy စနစ်နဲ့စီလျော်တဲ့ Federal Democracy တန်ဖိုးတွေကိုလေးစားလိုက်နာတဲ့တပ်မတော်မျိုးဖြစ်ဖို့
ီတက်မတော်ဟာလည်းတိုင်းရင်းသားပြည်သူအားလုံးကိုစားပြုပါဝင်တဲ့ဖက်ဒရယ်ပြည်တော်စုတက်မတော်ဖြစ်ဖို့အဲ့တော့ဒါကကျွန်တော်တို့ရဲ့ဒုတိယရည်ပဲကျဖြစ်ပါလိမ့်မယ်လက်နက်ကန်ခုခံတွန်းလှန်မှုမှာရည်ရွယ်ချက်တစ်ခုရှိမယ်ပထမတစ်ခုကတော့လက်နက်ကန်ခုခံတွန်းလှန်မှပဲဖြစ်မယ်ကိစ္စဖြစ်တဲ့အတွက်ဒုတိယရည်ပဲကျကတော့ကျွန်တော်တို့တက်မတော်တတိယထူထောင်ဖို့ရည်မှန်းတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ငြင်းရစွာဆန္ဒပြခဲ့ကြတဲ့ရဲဘော်တွေဟာလက်နက်ကန်ခုခံတွန်းလှန်တဲ့ညီတို့လူကြီးတွေရတယ်ဘယ်ကျွန်တော်ဒီနေ့တည်းမှာယူပါတယ်အရဝတားချင်းခါခါပြီးပြီးကျွန်တော်တို့စန့်ကျင်ကြရတယ်ဘာကြောင့်တက်မတော်တတိယထူထောင်ဖို့ကျွန်တော်တို့လိုအပ်တာလဲဒါကိုလည်းကျွန်တော်တို့ပြန်ပြီးတော့စဉ်းစားကြည့်လို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံရဲ့စစ်အာဏာရှင်စနစ်ဆိုတာကကဘာမှာကိုတက်ဆိုးရှည်ဆုံးစနစ်လို့ပြောရလူလိုက်ရပြီးဆယ်နှစ်အကြာမှာပဲဒီစစ်အာဏာရှင်ဝါဒဟာခေါင်းထောင်လာပြီးတော့มาတယ်ဆိုတာကိုတော့အားလုံးသိရှိပြီးလဲဖြစ်ဒီနှစ်ပေါင်း60ကျော်အတွင်းမှာကျွန်တော်တို့နိုင်ငံမှာနိုင်ငံရေးပြဿနာတွေရှိတယ်။အဓိကနိုင်ငံရေးပြဿနာတွေကတော့ဒီမိုကရေစီစိတ်သုံးတဲ့ပြဿနာ။နောက်တိုင်းရင်းသားတွေရဲ့ရပိုင်ခွင့်ဖြစ်တဲ့ Federal အခွင့်အရေးတွေကျွန်တော်တို့ဆုံးရှုံးတဲ့ပြဿနာ။အဲ့တော့ဒီပြဿနာနဲ့ခုဘာကြောင့်ပေါ်ရလဲ။ဒီပြဿနာရဲ့အကြောင်းအရောဘာလဲကျွန်တော်တို့ပြန်စဉ်းစားတဲ့အခါမှာစစ်အာဏာရှင်စနစ်ကိုပဲကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒီစစ်အာဏာရှင်ဝါဒစစ်အာဏာရှင်အတွေးခေါ်ကူကန်ဆွဲတဲ့စစ်တပ်တစ်ခုရှိနေတာကဒီပဲလေကျွန်တော်တို့နိုင်ငံမှာအဓိကပြဿနာတစ်ခုဖြစ်လာပြီလို့ကျွန်တော်တို့ကြောက်ချက်ချလို့ရတဲ့အတွက်ဒီပြည်သူတွေဦးတော်လာရေးကာလမှာတော့ဒီစစ်အာဏာရှင်စနစ်ကိုအမြင့်ပြတွန်းလှန်ဖယ်ရှားကြဖို့ဆိုပြီးတော့ဒါကျွန်တော်တို့ပြည်သူတရားလုံးကရွေးချယ်ရကြတာဖြစ်တယ်လို့ကျွန်တော်တို့နေနဲ့ဘယ်လိုနားလဲပါလဲအဲ့တော့ပြောမယ်ဆိုရင်တော့ဒီချိန်အာဏာသိမ်းမှုပါတော့စစ်အာဏာရှင်အတွက်လေကိုယ်သေးတွင်ကိုတူးတဲ့လုပ်ရလို့ပဲကျွန်တော်တို့ပြောရမှာဖြစ်ပါတယ်အဲ့တော့ဒီအာဏာသိမ်းမှုကပဲတမိုင်းတလျှောက်မကြုံဘူးတဲ့ကျွန်တော်တို့တော်လိုင်းအင်အားစုတွေအကြာစုစည်းညီညွတ်မှုဖြစ်ပေါ်ဖို့အတွက်လေခံနီးပြေးရတာလေဖြစ်ပါတယ်အဲ့တော့အခုဆိုရင်တော့ကျွန်တော်တို့ပြည်သူအားလုံးဟာဒါနိုင်ငံရေးအရာတော့ကျွန်တော်တို့တတန်နေညီးနေကြပြီလို့ကျွန်တော်တို့အနေနဲ့ဒီလိုမှတ်ယူရယ်စစ်အာဏာရှင်စနစ်ကိုမြစ်ပြတ်ဖယ်ရှားဖို့သာမကဘဲနဲ့ကျွန်တော်တို့တိုင်းပြည်မှာပြည်တော်စင်းအသက်တစ်ခုနဲ့တမတော်အသက်တမတော်အသက်တစ်ခုကိုပါကျွန်တော်တို့ထူထောင်ဖို့အတွက်စိတ်ပိုင်းဖြတ်ပြီးတော့ကျူပန်းနေကြတဲ့အချိန်လည်းကျွန်တော်တို့ရောက်ရှိနေပြီဖြစ်ပါတယ်အဲ့တော့ဒီဒေါ်လာရေးအောင်ပွဲကဘယ်ပေါ်မှာခြေခံမလဲဒီဒေါ်လာရေးအနည်းမြန်ကိုဘယ်ချက်ကဆုံးဖြတ်ပြီးမလဲလို့ကျွန်တော်တို့ပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒေါ်လာရေးအင်အားစုတွေအားလုံးဘလောက်အထိတတန်နေညီပြီးတော့မှအချီရဲ့ရုံနိုင်ကြမလဲဆိုတဲ့အချက်ကပဲအဆုံးဖြတ်ပေးလိမ့်မယ်လို့ကျွန်တော်တို့ရှုမြင်ပါတယ်အဲ့တော့အခုကျွန်တော်တို့ပြည်သူတော်လှန်ရေးအင်အားစုလို့ပြောတဲ့အဲမှာအခုကျွန်တော်တို့လူစုတပိတ်တိုက်ပွဲဆင်နွှဲနေတဲ့ရဲဘော်တွေပါမယ်တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကျွန်တော်တို့ပါမယ်နောက်ຫນွေဦးတော်လှန်ရေးကပဲဝေဖွားပြီးခဲ့တဲ့ PDF နဲ့ကျွန်တော်တို့လက်နက်ကင်တော်လိုင်းအင်အားစုတွေပါမယ်အဲ့တော့ဒီအင်အားစုတွေဂျားထဲမှာဘလောက်အထိတတန်နေညီနိုင်တယ်လဲတချီလေးယုံနိုင်မလဲဆိုတာကတော့ဒီတော်လိုင်းကိုအဆုံးဖြတ်ပြီးလိုက်မယ်လို့ကျွန်တော်တို့ရှုမြင်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့အင်မတန်တာဝန်ကြီးရပြီလို့ဒီလိုပဲပြောရပါလိမ့်ဒီစစ်အာဏာရှင်စနစ်ကိုအမြင့်ပြတွန်းလှန်ဖယ်ရှားဖို့အတွက်ပြည်သူတွေဟာဘလို့ယင်းဤပိဆက်မှုမျိုးကိုမဆိုယင်းဤပိဆက်ဖို့အတွက်အစဉ်သင့်ဖြစ်ခဲ့ကြပြီ
ရှေ့မှာလည်းဆက်ပြီးတော့ယင်းဤပေးဆက်ဖို့အစဉ်နဲ့ရှိကြလေဦးမယ်လို့လည်းကျွန်တော်တို့ယုံကြည်ပါတယ်။အဲ့ဒီအတွဲကျွန်တော်တို့ဒေါ်လာအင်အားစုများအားလုံးအနေနဲ့ပြည်သူမျက်နှာကိုထောက်ထားပြီးတော့မှကျွန်တော်တို့အားလုံးညီညွတ်ကြပါစို့လို့တိုက်တွန်းရင်းနဲ့ကျွန်တော်ရဲ့ဆွေးနွေးချက်ကိုဒီမှာအဆုံးသတ်ချင်ပါတယ်။ပြည်သူဒေါ်လာရေးဘုတ်ချအောင်ရမယ်ပြည်သူတော်လိုင်းဘုတ်ချအောင်ပါမိဆရာကျေးဇူးအများကြီးပါခင်ဗျာဒီနေ့ဟောပြောပွဲမှာဒါကျွန်တော်တို့အချိန်မားလက်တဲ့ကြားကနေပြီးတော့မှဒါတခုတခါပါဝင်ဆောင်ရွက်ပေးရဆရာတို့ကျေးဇူးတင်ပါတယ်ကျွန်တော်တို့တိုင်းပြည်ရဲ့တကယ်လက်ငင်းပြဿနာပါလေကျွန်တော်တို့ဘာတွေကိုဆက်ပြီးရည်မြောအောင်လဲဆိုတာကိုဆရာရှင်းရှင်းလင်းလင်းလူတို့ကိုအတိပေးတင်ပြသွားတဲ့အတွက်ကျွန်တော်တို့ဆရာအများကြီးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ဆက်ပြီးတော့မှကျွန်တော်တို့ဒါနောက်ထပ်နိုင်ငံကိုကြွားရောက်လာသူအားလုံးကိုတလေးတကားနဲ့ဥညွတ်ပြီးတော့နှုတ်ခွန်းဆက်ပါလေအားလုံးပြီးပြီးကြပါပြီကျွန်တော်တို့ရဲ့နိုင်ငံကိုစစ်တပ်ဆိုတဲ့ခြံဆောင်တော်ဝန်ကဓမြပြန်တိုက်တာအင်ဂျင်ကိုဓမြပြန်တိုက်တာကျွန်တော်တို့ပြည်သူတွေကပြန်ခုခံကြပါပြီဒါအယူရှင်းဆုံးစကားပါပဲနိုင်ငံရေးစကားလုံးတွေထက်လက်တွေ့ကြကြပြောရမယ်ဆိုတော့ဓမြတိုက်တာပဲအဲ့ဒီခါမှာပြည်သူတွေပြန်ခုခံကြတဲ့အခါမှာတိုက်ပွဲပေါင်း 6,000 ကျော်ဖြစ်ပါတယ်အစပထမမှာရရတူမီကစခဲ့တာဒီနေ့တော့ဗားရပြန်ကြားရပြန်ပြန်တိုက်နိုင်တဲ့နည်းအခြေအနေတွေရှိတယ်နည်းမြေစိုးမိုးနိုင်တဲ့အခြေအနေတွေရှိပါတယ်အဲ့ဒီလိုပဲလမ်းတွေမှာလည်းစိုးမိုးထားနိုင်ကြပါဘူးစစ်တပ်ဘက်ကတော့လေကြောင်းကနေပြီးတိုက်ခိုက်တာအကြိမ်460တော့ရှိပါတယ်အဲ့တော့အဖမ်းဆီးခါတဲ့ပြည်သူတွေပေါင်းကနန်းနဲ့ကြည့်ပြီးတော့ထောင်ထဲမှာကြာနေပါသေးတယ်။အင်ဂျီတွေဆိုရင်3000ခွဲလောက်ကိုမိချုပ်ဖြက်စီခံရတယ်။ပြည်သူတွေရဲ့သက်အိုးအိမ်တွေပါ။အသက်ခံတဲ့လူငယ်တွေထောင်ထဲကြည့်ပြီးတော့ရှိပါတယ်။အမျိုးသမီးကြီးပဲ400ကျော်ရှိပါတယ်။ဒါတွေကိုကဘာကြီးကတိအောင်လည်းတစ်ဖက်ကပြရင်တစ်ဖက်ကလည်းကိုအားကိုကိုနဲ့ရုန်းကန်ကြခြင်းနဲ့ကျွန်တော်တို့ခြိလာကြတာဒီနေ့ဒီချိန်ဒီနေရာဒီနေ့အနေထားကိုရောက်လာကြတာပါအဲ့တော့ကျွန်တော်တို့တပန်နဲ့ညီမယ်တစီရဲရုံးမယ်လို့ဟောဒီ2023ကိုတော့အားလုံးကဥတည်ထားပါတယ်တပန်နဲ့ညီမယ်ဆိုတာကဘာပါလဲအဲ့ဒီလူသက်စစ်တပ်တနည်းပြောရင်တော့ဖက်စစ်တပ်ရဲ့ရှင်းလုံငန်းစဉ်မှန်သမျှကိုလက်မခံဘူးကျွန်တော်တို့မှာမူလပထမတည်းကပင်မရည်စည်းရှိပါတယ်အဲ့ဒါကတော့အမျိုးသားညီညွတ်ရေးတာဝန်ခံကောင်စီအပါအဝင်အဖွဲ့အစည်းပေါင်းစုံကစုပေါင်းပြီးတော့ပြဋ္ဌာန်းထားတဲ့လမ်းစဉ်ရှိပါတယ်လမ်းပြမြေပုံရှိပါတယ်အဲ့ဒါနဲ့ကျွန်တော်တို့သွားမယ်အဲ့ဒါပင်မရည်စည်းပဲအဲ့ဒီမှာ institution ပေါင်းစုံဘယ်အဖွဲ့အစည်းမဆိုလာရောက်ပြီးတော့ပူးပေါင်းနိုင်တယ်အဲ့တော့စစ်တပ်ရဲ့လုံရက်တွေမှန်တယ်များကိုတော့အားလုံးကလက်မခံဘူးအားလုံးဆိုတာကအာဆီယံအပါအဝင်ဒေသဆိုင်ရာအဖွဲ့အစည်းတွေကုလသမဂ္ဂမှာဆိုရင်ဒုံညုံရေးကောင်စီကအစပြီးတော့ကျွန်တော်တို့ပြည်တွင်းပြည်ပပြည်သူတွေအားလုံးပြီးတော့ဒေါ်လာရင်းအင်အားစုအားလုံးကလက်မခံကြကြောင်းပြလဲပြနေပါလဲဆက်ပြီးတော့လဲလက်မခံပဲတွန်းလှန်မယ်ဆိုတာကိုကြားရရအောင်ပါပါတကြီးတဲ့ယုံဆိုတာကတော့ကျွန်တော်တို့လိုအပ်လို့အဖွဲ့အစည်းတွေဖွဲ့ခဲ့ကြတယ်အဲ့ဒါပါလဲဆိုတော့အစီအပြေကြီးကိုဖွဲ့ခဲ့တယ်အဲ့ဒီကနေပြီးတော့ NUCC ဖွဲ့တယ်ပြီးတော့ NUG ဖွဲ့တယ်ဒါအမျိုးသားညီညွတ်ရေးအစိုးရပေါ့နော်အဲ့ဒီကနေပြီးတော့ PDF ခေါ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုလည်းဖွဲ့စည်းခဲ့ပါတယ်အဲ့ဒီမှာဒေသဆိုင်ရာအဖွဲ့အစည်းတွေလည်းရှိတယ်ဆိုတော့အဲ့ဒီအဖွဲ့အစည်းတွေအားလုံးရဲ့အင်အားနဲ့စုပေါင်းပြီးတော့သူတို့ကိုတွန်းလှန်ရမှာဟောဒီဖက်စစ်တပ်ကိုတွန်းလှန်ပါတယ်အဲ့လိုတွန်းလှန်တဲ့နေရာမှာစီရီအရာလည်းတွန်းလှန်တယ်လို့ကျန်တဲ့ပြည်သူတွေကလည်းတပိတ်ပေါင်းစုံနဲ့တွန်းလှန်ကြပါတယ်။အဲဒီမှာစာနာပြတာတွေရှိတယ်။လှုပ်ရှားမှုမျိုးစုံရှိပါတယ်။ဥပမာဆိုရင်သွေးဆုံးတွေဖြတ်တောက်ရေးလှုပ်ရှားမှုလို့အရှိအဟုန်နဲ့တင်ရမယ်။ click လုပ်တဲ့လူတွေကလည်းဆက်ပြီးတော့လုပ်နေရမယ်။ကြောက်ကြားတပိတ်တွေလည်းဆင်နွှဲတဲ့လူတွေဆင်နွှဲသလိုလွတ်မြောက်နေမြေတွေမှာလည်းကျွန်တော်တို့ပြည်သူတွေကကဘာကြီးပြီအောင်ပြီးတော့မလွတ်မြောက်သေးတဲ့ဒေသကပြည်သူတွေဒေါ်လာအင်အားစုတွေအားလုံးပြီအောင်လို့ပြည်သူ့ဆန္ဒကတော့ဒါပဲကွာ
ဟောတာကိုညင်းတယ်ဟောတာကိုတောင်းဆိုတယ်ဟောဒီပန်းနိုင်ကိုရောက်အောင်သွားမယ်ဆိုပြီးတော့နေ့စဉ်တရက်မပြတ်ကြီးတက်ပြီးတော့ဒေါ်လန်ဆန္ဒပြနေကြတာတွေရှိပါတယ်အဲ့ဒီလိုပဲသပိတ်မှောက်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ကအဲ့ဒီသွေးစွန်းငွေလှူရှားမှုအပါအဝင်ပေါ့စစ်တပ်ရဲ့ထုတ်ကုန်တွေကိုလည်းသပိတ်မှောက်ရမယ်အခုစစ်တပ်ကထုတ်နေတဲ့အရက်ဘီယာစီကရက်စသဖြင့်ကိုအာမပေးစရာမဝယ်စရာအဲ့ဒီလိုပဲစစ်တပ်နဲ့မပတ်သက်စရာအခုကတိုင်းပြည်ကိုဓမြတိုက်နေတဲ့အဖွဲ့အစည်းနဲ့ပူးပေါင်းရင်တော့အဲ့ဒါဓမြဘက်တော်သားပဲအဲ့ဒါဒီဓမြရဲ့အမှုတွေကြံရပါအမှုတွေပဲအဲ့တော့တကယ်တော့ဘက်ကနှစ်ဖက်တည်းရှိတယ်ဒေါ်လာနဲ့ပြည်သူဘက်နဲ့အဲ့ဒီဖက်စစ်စစ်တပ်ဓမြတိုက်နေတဲ့စစ်တပ်ဘက်ကပါလာနေနှစ်မျိုးပဲရှိတယ်အဲ့တော့စစ်ရေးမှာတော့ကျွန်တော်တို့ပြည်သူဘက်တော်သားတွေမဟာမိတ်တပ်ပေါင်းစုတွေကမြေပြင်တွေမှာစခန်းတွေသိမ်းနိုင်တယ်အဲ့ဒီလိုပဲမြို့နယ်တွေတိုက်နယ်တွေအဆင့်အထိခရိုင်အဆင့်အထိရောက်လာကြတယ်အဲ့တော့စစ်တပ်ကသူ့အနေနဲ့လေကြောင်းမပါရင်စစ်မတိုက်နိုင်တော့ဘူးအခြေအနေရောက်နေပြီအဲ့ဒီလေကြောင်းကိုအားကိုးနေတဲ့စစ်တပ်ကိုကျွန်တော်တို့ကနောက်ထပ်ဝင်ဝင်မရရှိအောင်လို့ဗက်ပေါင်းစုံကနေပိတ်ဆို့ကြရမှာဖြစ်ပါတယ်ရန်သူကတော့သူ့ရဲ့နောက်ဆုံးအင်အားဖြစ်တဲ့လေတပ်အပါအဝင်ပေါ့အဲ့လိုရှိသမျှအင်အားနဲ့ရန်ကားနေမှာပဲကျွန်တော်တို့ဘက်ကပြည်သူတွေကကိုယ့်ဘက်ကဗာနာရေးတက်အောင်ရန်သူဘက်ကဗာနာရေးခံသွားအောင်ဝိုင်းပြီးတော့ကူကြရမှာပါအဲ့တော့ကိုယ့်ဘက်ကဗာနာရေးအတွက်ကတော့ပြည်သူတွေကဒီ NUG အစိုးရအပါအဝင်ပေါ့ရမုံငွေရှာဖွေရေးတွေမှာအင်တိုက်အားတိုက်ပါဝင်နေတာကိုတွေ့ရပါတယ်အင်မတန်အားရကြကောင်းပါလေဆက်ပြီးတော့လည်းပါကြရပါမယ်တကယ်တော့အနာဂတ်အတွက်ရင်းနှီးမြှုပ်နှံရင်းနဲ့ကျွန်တော်ရဲ့တော်လှန်နေတဲ့ဟောဒီတော်လှန်ရေးတပ်ဦးဖြစ်တဲ့ NUG အပါအဝင်မဟာမိတ်တပ်ပေါင်းစုခေါင်းဆောင်တွေဦးစီးတဲ့အဖွဲ့အစည်းတွေကိုစုပေါင်းပြီးတော့ထောက်ပံ့ပေးကြတာပါပဲပတ်စံထုတ်ချီးကြတဲ့သဘောတွေလည်းပါပါတယ်အဲ့တခါလေအပြက်လူတဲ့သူတွေလည်းပါတယ်မိမိအစဉ်ပြေတဲ့နီလန်းကိုမိမိရွေးချယ်လို့ရပါတယ်ဘာနာရေးကိုအဲ့လိုအားတက်တရောခဲဝင်ပေးနေကြတာကဟောဒီဒေါ်လာရေးအတွက်အကောင်းဆုံးလက္ခဏာဖြစ်ပါတယ်အဲ့တော့နိုင်ငံတကာလှုပ်ရှားမှုတွေလည်းအဆက်မပြတ်ရှိနေတယ်နိုင်ငံတကာဆိုတာကျွန်တော်တို့အရေးပါတဲ့နိုင်ငံတွေမှာဟိုနိုင်ငံတကာရောက်နေတဲ့ကျွန်တော်တို့ရဲ့ပြည်သူတွေကမိမိရဲ့လှုပ်အားအပြင်လောကအပြင်ပေါ့နော်ဉာဏ်ပညာတွေလောကအတွေမှာထည့်ပြီးတော့ပူနေတာရှိပါတယ်အဲ့ဒါတွေကတော့ဉာဏ်တရားအသီးသီးမှာတော်လန်ရဲ့ဉာဏ်ရအသီးသီးမှာပါဝင်နေတာပါအဲ့တော့အချိန်နေပေးတယ်လှုပ်ရှားမှုတွေလှုပ်တယ်စာနာပြတာတခုတည်းကိုမကဘူးလို့ဆိုထူတာပါအဲ့တော့ကြံရမရတဲ့ထပ်ပေါက်ပြောင်းနေတဲ့စစ်တပ်ကတော့အရေးကုန်လဲတာတွေလို့မှပဲနာမည်ပြောင်းမယ်ဟုတ်လားဝတ်စုံချိန်မယ်စားတဲ့ပြန်ပေါ့အဲ့ဒါတွေတော့လုံးပါမယ်ဒါမှမဟုတ်ကျွန်တော်တို့ပြောခဲ့ပြီးပါပြီအရေးကုန်ဘလို့ပဲလဲလဲမွေးကိုမွေးလိုပဲမြင်ရမှာပါအဲ့ဒီညောင်ကျွန်တော်တို့ဘက်ကပြတ်သားဖို့လိုရတယ်အဲ့ဒါကဘာလဲဆိုတော့ဒီဒေါ်လာရင်းမှာအရေးကြီးဆုံးကပြတ်သားမှုပါဘက်ပေါင်းစုကပြတ်သားကြရတော့မှာပါကျွန်တော်တို့နှစ်ပေါင်းများစွာစင်နေခဲ့ကြရတဲ့ပြည်သူအရေးတော်ဘုံနဲ့ပြည်သူဒေါ်လာရင်းတွေဒီနေ့ထိမပြီးနိုင်တာဆက်ပြီးတော့တော်နိုင်နေရတာကပြတ်သားမှုအားနေခဲ့လို့ပါအဲ့တော့ပြတ်သားရမှာပဲ။ဘာရင်းပြတ်သားရမှာလဲဆိုတော့အဲ့ဒီစစ်တပ်နဲ့တကွဖက်စစ်တပ်နဲ့အပေါင်းပါတွေပေါ်မှာပြတ်ပြတ်သားသားကိုဆုံးဖြတ်ရမှာ။ပြတ်ပြတ်သားသားကိုဆက်ဆံရမှာပြတ်ပြတ်သားသားကိုအရေးယူရမှာပါ။အဲ့တော့ကျွန်တော်တို့သွေးစွန်းငွေလှုပ်ရှားမှုလို့ကိစ္စမျိုးမှာပြည်သူတွေဥမကွာအိမ်မကွာပါဝင်နိုင်ပါတယ်။အဲ့ဒီမှာလုပ်ငန်းလမ်းညွှန်ချက်တွေရှိပါတယ်။ဒီသေးချာချာဖတ်ပြီးတော့ဒီခလုတ်ကိုနှိပ်ပါ၊ဒီအရာကိုကလစ်ပါ၊ဟာရီကောမန့်ထဲမှာဝင်ပြီးတော့ရေးပေးပါ။စသဖြင့်ဆိုရင်ကိုဒီစစ်တပ်နေစဉ်ဘုံကျဲနေတဲ့စရိတ်တွေကိုရပ်တန့်သွားအောင်လို့တတ်နိုင်တာတွေများစွာရှိပါတယ်။အဲ့ဒါတွေကိုအားနဲ့အင်းနဲ့ဝင်ဆိုင်ပါ။ဘိုးတခါကျွန်တော်တို့သူရဲကောင်းတွေကိုသူတို့ကွက်မြက်စီရင်လိုက်တုန်းကအဓိဌာန်ခဲ့တဲ့အတိုင်းအဓိဌာန်မပြတ်ဆက်ပြီးတော့ကလေးကမှလူတွေကလည်းမပြတ်လုပ်ပေးပါအဲ့ဒီလိုပဲကျွန်တော်တို့ပြည်ရင်းပြည်ပရောက်နေတဲ့ပြည်သူတွေမိမိထမ်းဆောင်နေကြတဲ့ဟာလားဘာနာရေးလို့စီယုံရေးလို့ပြန်ကြားရေးလို့ဆက်သွယ်ရေးလို့စသဖြင့်ပေါ့နိုင်ငံတကာအဖွဲ့အစည်းတွေဝင်တိုးပြီးတော့စီယုံရတာလှုံ့ဆော်ရတာတွေကိုလည်းအ
အဆက်မပြတ်ဒါဝန်ကျေယုံမကဒီတက်အင်အားကောင်းတဲ့ကျွန်တော်တို့လုံအားတွေဉာဏ်ပညာတွေနဲ့ပေါင်းပြီးတော့ပါဝင်ပေးကြပါဆက်ပြီးတော့သွားကြရအောင်အဲ့တော့မကြခင်ရက်ပိုင်းအတွင်းမှာဒီလာမဲ့တရက်နေမှာပေါ့လေကျွန်တော်တို့ silence strike ခေါ်တဲ့တန်တိတ်တပိတ်တွေကိုပြန်ပြီးတော့ဒါတော်လန်ရေးနှစ်နှစ်ပြည့်အနေနဲ့ပေါ်ဆောင်မှမယ်အဲ့ဒီစစ်တပ်အင်မတန်ကြောက်ပါတယ်အရာကိုဒါကြောင့်လဲဆိုင်ပိတ်တဲ့သူတွေကစားလိုက်ပြီးတော့ရန်ကားခဲ့တာပေါ့အခုတော့ဈေးဆိုင်တွေပိတ်ခြင်းမပိတ်ခြင်းကဗရာဏမဟုတ်ဘူးကျွန်တော်တို့ပြည်သူတွေအဲ့ဒီသတ်မှတ်ထားတဲ့နာယီအတွင်းမှာလာမယ့်တရက်နေ့ရဲ့သတ်မှတ်ထားတဲ့နာယီအတွင်းမှာအပြင်ကိုမထွက်စတဲ့အဲ့ဒီလိုနေပြရင်ကိုလုံလောက်ပါအဲ့တော့အဲ့ဒါကြီးအပါအဝင်နောက်ထပ်မိမိတို့ညံကိုမျိုးနိုင်တယ်လို့မိမိတို့လုံခြုံတဲ့အခန်းအတွင်းမှာဟလာဒီအများစီမှာရှိတဲ့ဟိုမတူကွဲပြားမှုမရှိတဲ့နောက်ခံတွေမှာမှတ်တမ်းတွေရိုက်ပြီးတော့အပိတ်ပေါင်းစုံဆိုလိုတာကတော့တရုတ်ဖို့တင်ဆက်မှုပေါ့ performance ပေါင်းစုံကိုကြားကြပါတစ်ချိန်ကအုတ်ထုတ်တွေဆောင်းပြီးခမောက်တွေထီးတွေနဲ့ပြခဲ့တယ်လို့အဝတ်စားတွေမှာတတ်ပြီးတော့ပြခဲ့တယ်လို့ပေါ့တင်ကြိတ်တပေါင်းစုံနဲ့ဟောဒီ passive တတ်ကိုတွန်းလှန်နေကြောင်းအောင်ဝဲရောက်သည့်အထိအတူကြည့်တဲ့မှာဖြစ်ကြောင်းကိုနှီးပေါင်းစုံနဲ့ပြပါမိမိစိတ်ကူးညာရှိတဲ့နှီးပေါင်းစုံနဲ့ပြပါအဲ့ဓာရီအားလုံးကအားကောင်းခိုင်ပါတဲ့မတမ်းမရာတွေဖြစ်ပါလိမ့်မယ်အဲ့ဒီလိုပဲဆက်ပြီးတော့သူတို့မှာတစ်ခုတည်းသောအားကိုရာဖြစ်တဲ့လေချောင်းတစ်ခုလည်းရှိတော့တာကိုဝိုင်းပြီးတော့ဘာနာရေးဖြတ်တောက်ဖို့အတွက်လှူရှားမှုတွေမှာကိုပါဝင်ကြပါတစ်ဖက်ကလည်း no flying zone လို့တောင်းဆိုမှုမျိုးကိုအဆက်မပြတ်တောင်းဆိုပေးပါကဘာကြီးဟာဟုတ်ပြီကြံ့ကြံ့ခံပြီးတော့မတရားမှုကိုအလျှော့မပေးတဲ့တွန်းလှန်နေတဲ့ပြည်သူတွေရဲ့ဇွဲသက်တည်းတွေကိုငယ်ဆောင်ကြည့်ရပါပြီထရက်ပြီးတော့ကြည့်ရပါပြီလက်ကုပ်ဩဘာပေးပြီးတော့ဒီထက်လက်တွေ့ကြတဲ့ပူညီမှုတွေပါဝင်မှုတွေနဲ့ဒိုင်မြူကြီးကောင်းပီတာစွာဆုံးဖြတ်ပေးဖို့ရောက်လာပါပြီကျွန်တော်တို့ပြည်သူတွေရပ်ပေါင်းများစွာလှုပ်လာခဲ့တဲ့အချက်ပေါင်းများစွာခုတ်လာခဲ့တဲ့ဟုတ်ပြီစနစ်ဆိုးအပင်အုပ်ကြီးကိုရအောင်အပီးအတိုင်းခုတ်ပြီးတော့တွန်းချနိုင်ပါစေကျွန်တော်တို့ရဲ့ရေတော်ဘုံဟာဒီနှစ်ထဲမှာပြက်ပြက်သားသားအပြေထွက်သွားသည့်အသည့်ဟောဒီညီညွတ်မှုတွေနဲ့ဆက်ပြီးတော့တွားကြရအောင်ကျွန်တော်တို့အားလုံးရဲ့ပန်းတိုင်ဖြစ်တဲ့ Federal Democracy နိုင်ငံတော်ရောက်သည့်အသည့်ကျွန်တော်တို့အားတွေပေါင်းပြီးဆက်ပြီးတော့ကြည်ရရအောင်ပါတပံလည်းဒီနှစ်မှာညီလိုက်ကြရအောင်တချီတဲ့ရုံညရအောင်အတွက်ချမှတ်တဲ့လုပ်ငန်းစဉ်တွေကိုအသေးစားလေ့လာပါပြည်သူတွေမတို့ဘယ်လိုအခန်းကဏ္ဍပါဝင်ရမယ်ဆိုတာကိုရှင်းလင်းပြသတဲ့ message သတင်းစကားကိုလည်းတက်ဆိုင်ရာ NUG အပါအဝင်တော်လိုင်းအင်အားစုခေါင်းဆောင်များကပေးကြရပါလိမ့်မယ်အဲ့ဒီအတိုင်းတိုင်းတာဆောင်ရွက်ယူမှာပဲနောက်ဆုံးပြောချင်တာကတော့ကျွန်တော်တို့ပြသကြဖို့ပါအဲ့ဒီဖက်စစ်တပ်နဲ့အပေါင်းအပါတွေပေါ်မှာပြတ်သားတဲ့ပြည်သူတွေဟာအများဆုံးအောင်ဝဲရပါလိမ့်မယ်။အားလုံးကိုတလေးတစားနဲ့ဟောဒီနှစ်နှစ်တိုင်တိုင်ကြံ့ကြံ့ခံပြီးတော့ကျိန်ဖာများစွာလဲကြရာကနေကျိန်ဖာများစွာပြန်ထပြီးတော့တိုက်နိုင်ခဲ့တဲ့ပြည်သူများကိုတလေးတစားဂုဏ်ပြုလိုက်ပါတယ်။အရေးတော်ဘုံအောင်ကိုအောင်ရမည်။